ခုဆက်ပြီးတော့လေယာဉ်စိုက်ပျိုးသေးတဲ့ကိုကြည့်အောင်ပါရှင်ပြပဈေးကွက်အဝယ်လိုက်လာလို့ပြည်တွင်းသကြားစီမြင့်တက်လာနေပါတယ်ဒီလိုသတင်းတွေအပြင်တစ်ပတ်တွင်းလေယာဉ်ထွက်ကုန်သေးတဲ့နေစည်းတဲ့ကြောက်ကိုလည်းပြောပြပေးသွားမှာပါလေယာဉ်စီးပွားသေးနေကိုစူးစီးပြီးတော့ Farmer Times Media ကတင်ဆက်ထားပါတယ်ရှင်မင်္ဂလာပါလေယာဉ်စီးပွားသတင်းများစီစဉ်ကနေကြိုဆိုပါတယ်လေယာဉ်စိုက်ပျိုးရေးချစ်သူများရှင်လန်းချင်းမြင်ကြပါစေရှင်ဒီတစ်ပတ်အတွက်လေယာဉ်စီးပွားသတင်းတွေကိုကိုမြင့်မင်းဟန်တဲ့သူကျမမီစပယ်ကတင်ဆက်ပေးသွားပါမယ်ဒီအပိုင်းတွင်မြန်မာနိုင်ငံလေယာဉ်စိုက်ပျိုးရေးနဲ့စီးပွားရေးကဏ္ဍကထိတ်တန့်ရောက်နေတဲ့သတင်းတွေထဲမှာတော့ပြည်ပဈေးကွက်အဝယ်လိုက်လာလို့ပြည်တွင်းတကြားစင်းမြင့်တက်လာတဲ့ဆိုတဲ့သတင်းနဲ့စကြပါတယ်အခုနှစ်မှာဗီယက်နမ်နိုင်ငံကမြန်မာတကြားကိုဈေးကောင်းပေးပြီးဝယ်ယူနေတဲ့အတွက်ပြည်တွင်းတကြားစင်းကအမြင့်ဈေးမှာရှိနေတယ်လို့မြန်မာနိုင်ငံတကြားနဲ့ကြံထွက်ပစ္စည်းလုပ်ငန်းရှင်များအသင်းကပြောပါတယ်လက်ရှိပြည်ပဈေးကွက်မှာတကြားတန်ကို623ဒေါ်လာလောက်ပေါက်ဈေးရှိနေပြီးဒီထက်ဈေးပိုမြင့်တက်လာနိုင်တယ်လို့တကြားပုတ်ကုန်လုပ်ငန်းရှင်တဦးကပြောပါရယ်ပြည်တွင်းတကြားဈေးကွက်မှာလည်းအခုနှစ်ဆကတကြားတစ်ဖိတ်သားကို3800ကျပ်ဝန်းကျင်ဈေးသာရရှိခဲ့ပေမဲ့အခုနှစ်မေလအတွင်းမှာတော့တကြားတစ်ဖိတ်သားကို4200ကျပ်အထိမြင့်တက်လာပါရယ်တိုက်ပွဲတွေကြောင့်ရှမ်းပြည်နယ်နဲ့စကိုင်းတိုင်းထဲမှာကြံခောက်ယူကြိတ်ခွင်းမှုရနာထားရတာရှိပြီး73ဒီတွင်းအားစုတွေမြင့်တက်လာတာကြောင့်လဲတကြားစင်းမြင့်တက်လာတာဖြစ်တယ်လို့ကြံစိုက်တောင်သူတို့ကသုံးသပ်ပါတယ်မြန်မာနိုင်ငံကနေတကြားကိုဗီယက်နမ်ကိုအများဆုံးတင်ပို့နေပြီးဥရောပနိုင်ငံတချို့ကိုလည်းအနည်းငယ်တင်ပို့နေပါတယ်ပြီးခဲ့တဲ့နှစ်ကတော့ပြည်ပကိုတကြားတန်ချိန်33,000ခန့်အထိတင်ပို့နိုင်ခဲ့ပြီးအခုနှစ်မှာပုံမတင်ပို့နိုင်ဖို့မြန်မာနိုင်ငံတကြားနဲ့ကြံထွက်ပစ္စည်းလုပ်ငန်းရှင်များအသင်းကခန့်မှန်းထားပါတယ်ဝက်ချင်ဖန်စီကစက်တိုက်မြင့်တက်လာပါတယ်ပြီးခရက်နေဝယ်လောက်ကလေးကဈေးစက်တိုက်ကျဆင်းခဲ့တဲ့ပြင်းတွေးဝက်မွန်ကြီးဈေးကွက်ဟာအခုမက်ရှလာထဲမှာတော့တပိတ်တာကိုတတောင်းကျဝင်ချင်တိပြင်းမြင့်တက်လာတာဖြစ်တယ်လို့မွန်ကြီးလောက်ကင်သူတွေကပြောပါတယ်ဝက်ရှင်ချင်ဖန်စီကနေရဒေတာလိုက်တပိတ်တာကို9800ကနေတတောင်းကျဝင်ချင်တိပေါက်ဈေးရှိနေတာဖြစ်ပါတယ်2023ခုနှစ်ဇွန်လကနေ2024ခုနှစ်ဖေဖော်ဝါရီလအထိဝက်ချံပန်းစီတပိတ်တာကို9500ကျပ်အထိဒါအမြင့်ဆုံးပေါက်ဈေးရှိခဲ့တာဖြစ်ပါတယ်ဝက်သားဈေးကျနေချိန်မှာဝက်မွေးမြူရေလောက်ကင်တူတွေနှဲထားတဲ့အတွက်အခုလိုဝယ်လိုက်လာချိန်မှာဝက်ရှင်ပန်းစီပြန်လည်မြင့်တက်လာတာဖြစ်တယ်လို့ပြည်မြို့နယ်ကဝက်မွေးမြူရေလောက်ကင်တူတို့ကပြောပါတယ်ဝက်တကောက်ကိုတားခွဲပြီးနော်ရောင်းတန်းဝင်ရွယ်ရောက်ဖို့လေးလကနေ9လလောက်ထိမွေးမြူရပြီးရောင်းတန်းဝင်ရွယ်ဝက်တကောင်တွေအစားဆောင်ကုန်ကြစရိတ်ကတော့4တိန်းကနေ4တိန်းခွဲဝန်းကျင်လောက်ထိကုန်ကြတယ်လို့ဆိုပါတယ်။နောက်တစ်လောက်ဖန်းစည်းသူတွေမဲစနစ်နဲ့အလှဲ့ကျ9ဖန်းထွက်နေရပါတယ်။ပြည်ပဈေးကွက်ရှိသလိုပြည်တွင်းမှာစားသောက်မှုများတဲ့ငတလောက်ကိုဖန်းစည်းသူများနေတဲ့အတွက်မဲစနစ်နဲ့အလှဲ့ကျထွက်ဖန်းနေရတယ်လို့အရာဝတီတိုင်းဒေသကြီးကတပိုင်းတိုင်းငါးဖန်းလုပ်ငန်းလုပ်ကင်သူတွေကပြောပါရယ်ငါတလောက်ဖန်းသူတွေအနေနဲ့အရင်နှစ်ကတရက်ကို2ချိန်လောက်ပိုက်ချဖန်းစည်းခွင့်ရခဲ့ပေမဲ့အခုနှစ်မှာတော့ငါတလောက်ဈေးကောင်းနေပြီးဖန်းစည်းသူများနေတဲ့အတွက်မဲစနစ်နဲ့တရက်ကို2ချိန်သာဖန်းစည်းခွင့်ရတယ်လို့ဆိုပါရယ်ကိုမဲနဲ့စောင့်နေရတဲ့ခါကျတော့ဒီမလဲရည်ပြည်ပြီးွားရင်မလဲရည်ပြည်ွားရင်ညာရည်ပြည်လို့ပြရတော့ဗျအညာနောက်မလဲရည်ပါပြည်အဲ့လိုပြရပြည်လဲဟိုလေပါကမာရီအတားများတော့ကိုယ်နဲ့ကိုစောက်စောက်နေရတာတလားတလားပဲပြရပူဆောင်ကိုဆောင်နဲ့ဆိုတော့မဲနဲ့ပြရတဲ့အခါကျတော့အဲဒီပိုက်နဲ့ဈေးနဲ့မဆန့်တော့ညစ်နဲ့မဆန့်တော့အခုဒီဈေးဒီဈေးဒီလို့လေဒီလာဒီလာကိုယ်နဲ့ကြွထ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 ွသူမဲကြရအောင်ထွထွအဲ့လိုထွလို့ရှိတယ်ကျန်တဲ့မဲကျတော့ကုံသွားတဲ့ကောင်ကနောက်ရီကျမှထွရတယ်အဲ့လိုပြောတယ်အဲဒီမဲဘဲတော့စောက်ရတယ်အဲ့ပါဈာထုတ်တော့သူတို့ဈာထုတ်ကတ်နှက်ထားနေနေရည်ရှိတယ်ဒါရေလောကောင်းကောင်းနေတာ။ရပြည့်ကြမှာကြောင်း။အဲ့တော့ပြည့်လို့ရှိရင်ဒါ9000 8000 3000ကျော်ကျော်ရတာပဲ။နေုံမရအောင်ဆိုတော့4000 5000တော့ရတာ။သူချင်းက6000ကျော် 80 သားဆိုလို့ရှိရင်အမ4000 5000 90 300သားဆိုရင် 4000 ကျော် 5000 အဲ့လိုရှိတယ်။မြစ်တွင်ငါတလောက်ဖန်းစီရရှိမှုများတဲ့ရေလေပိုင်းနေရာတွေကိုသာမဲစနစ်နဲ့ပိုက်ချဖန်းစီခွင့်ပေးတာဖြစ်ပြီးတခြားနေရာတွေကိုတော့တတ်မှတ်ထားခြင်းမရှိဘဲအစဉ်ပြေတလို့ပိုက်ချဖန်းစီခွင့်ရှိတယ်လို့ဆိုပါရယ်။လက်ရှိအချိန်ဟာငါတလောက်ဖန်းစီရရှိမှုများတဲ့ရာသီဖြစ်ပြီးဖန်းစီသူတွေအနေနဲ့တရက်ကိုအနည်းဆုံးကျပ်4000ကနေ3000ကျော်အထိဝင်ငွေရရှိနေကြတာဖြစ်ပါတယ်
ဒါငါတို့ရာသီကတော့ကုန်ကန်နီးနေပေါ့နော်ဒီငါတို့ရာသီကုန်ကန်နီးနေမြောက်အားအလဲရောက်ပေါ့ကျွန်တော်တို့အခုဆိုရင်ဟိုအရင်တော့ဆိုရင်ပိုက်ကွက်ချဖို့ရေကိုတန်းစီပြီးဆောက်ရတယ်အခုကတော့မဆောက်ရတော့ဘူးဘာဖြစ်လို့ဆိုတော့ငါတို့ကအရင်တော့ဆိုရင်တနေ့တနေ့ကိုသိန်းနဲ့ချီရတယ်နှစ်သိန်းသုံးသိန်းတစ်သိန်းအနည်းဆုံးရတယ်ပေါ့နော်အဲ့ဒီချင်းတော့ဆိုရင်တော့ပိုက်သမားတွေအများကြီးဖြစ်နေတယ်ဒါရေတဦးရေချဦးအဲ့ဒီအချိန်မှာဆိုရင်ကျွန်တော်တို့ကပိုက်ချတဲ့နေရာမှာတယောက်ပြီးမှတယောက်ချရတော့တန်းစီစရာနဲ့ဆောက်ရတယ်ပေါ့နော်ဆောက်တဲ့တော့လည်းအကျိုးရှိတာပေါ့အခုကျတော့ကျွန်တော်ကတန်းစီတယ်မဆောက်ဘူးငါရတာနေသွားတဲ့ခါကျတော့ပိုက်သမားပိုက်ပြည့်မဲ့သူကနေသွားတယ်နေသွားတော့ကျွန်တော်မဆောက်တော့ဘူးတိုးတဲ့ချင်းအခုတပေါင်းလာဇန်ဒီဘက်ရောက်သွားတော့ကျွန်တော်တို့ငါတို့ရရှိမှုအားရန်နေသွားတယ်ပြီးခဲ့တဲ့နှစ်ကငါတို့တပိတ်သားကိုကျက်၄တောင်းလောက်သာအမြင့်ဆုံးဈေးရှိခဲ့ပြီးအခုနှစ်မှာတော့အရွယ်အစားလိုက်20သားကနေ30သားအရွယ်ကို1000တထောင်ကျက်50သားအရွယ်တကောင်ကို3000ကျက်80သားကနေ80သားတကောင်ကို5000ကျက်အထိအတိတိပေါက်ဈေးရရှိနေပါတယ်။အေယာဝတီတိုင်းဒေသကြီးငါးလုပ်ငန်းဦးစီးဌာနအနေနဲ့တိုးမြစ်ကြောင်း၊ဘိုကလေးမြစ်ကြောင်း၊ပြန်မလော့မြစ်ကြောင်း၊ရွေးမြစ်ကြောင်းစတဲ့မြစ်ကြောင်း၄ခုကိုငါတလောက်မျိုးတုံးမှုမဖြစ်စေရအတွက်ငါးမျိုးထိန်းသိမ်းရေးအေရိယာအနေနဲ့သတ်မှတ်ပြီးနှစ်စဉ်စက်တင်ဘာ15ရက်ကနေအောက်တိုဘာ15ရက်နေ့အထိငါတလောက်ဖမ်းဆီးမှုမပြုလုပ်ကြဖို့တားမြစ်ထားလေရှိပါတယ်။အခုဆက်ပြီးမတ်လ19ရက်နေ့ကနေ26ရက်နေ့အထိဈေးကွက်တွင်တက်ကြနိုင်ပြီဖြစ်သွားတဲ့လေယာထွက်ကုန်တည်နေစဉ်တွေကိုပြောပြပေးချင်ပါတယ်မရှလနာဇုပ်ပမှာဖြစ်ပေါ်ခဲ့တဲ့တီးနယ်ရီရဲ့ဈေးကွက်စဉ်တွေကိုကြည့်မယ်ဆိုရင်ဖူကုံဘဲတွေနဲ့နှင်းရောင်စော်ဈေးတွေကအယောင်းဝေးဤနေတာကိုတွေ့ရပါတယ်ရန်ကုန်ပြည်နယ်ဈေးကွက်မှာမရှလ26ရက်နေ့ကပဲစင်ငုံရဲ RC တဒန်ကို36သိန်း6,900ကျပ်ကပေါက်ဈေးရှိနေပြီးတပတ်တွင်တတန်ကို8,000ကျပ်ဝန်းကျင်လောက်ကျဆင်းသွားပါတယ်။ပဲဆိုင်ပြူထုံမှုရနေခဲ့တဲ့အိန္ဒိယပြည်နယ်ဈေးကွက်မှာတော့ပဲဆိုင်ကလိုအပ်ချက်ဆက်ရှိနေပြီးဈေးလေးမြင့်တနေတာဖြစ်တယ်လို့ကုန်သည်တွေကပြောပါတယ်။နိုင်အောင်ဆောင်ကဈေးကွက်ထဲအစ်စ်တွေအဝင်များလာပေမဲ့အယောင်းဝယ်အေးနေတာကြောင့်ဈေးကလည်းတည်ငြိမ်နေတယ်လို့ပွဲသားကုန်သည်တွေကပြောပါတယ်။မစလ29ရက်နေ့မန္တလေးဈေးကွက်ပေါက်ဈေးအရနှစ်နှစ်စမုံ45ပိတ်သားဝင်တအိတ်ကိုငွေကျပ်3,500ကနေ3,950ကျပ်ပေါက်ဈေးရှိနေပြီးနှမ်းဖြူဂျပန်က4,000ကနေ4,100ကျပ်နှမ်းဖြူရိုးရိုးက3,600ကနေ3,800ကျပ်နှမ်းညိုက2,850ကနေ2,900ကျပ်အတိအသင့်ပေါက်ဈေးရှိနေပါတယ်နှမ်းမျိုးစားလိုက်တအိတ်ကိုငွေကျပ်5,000ဝန်းကျင်လောက်ပြန်ကျဆင်းသွားတာကိုတွေ့ရပါတယ်တီယိုဘေးကဝေလိုက်နေရကြောင်းအယောင်းဝေပုံမှန်ဖြစ်နေပြီးမဲ့ဈေးကွက်တွေမြေဘဲဆန်တစ်တွေဝေရလာတဲ့အတွက်အခုပဲမှာတော့မြေဘဲဆန်ဈေးတွေကအေးနေတာဖြစ်တယ်လို့ကုန်တွေတွေကပြောပါတယ်။မန္တလေးဈေးကွက်မှာတော့ဖေဖော်ဝါရီ9ရက်နေ့ဈေးကွက်ပေါက်ဈေးအရမြေဘဲနီလုံဆန်ကတပိတ်တာကိုအမျိုးစားလိုက်6,800ကနေ8,000ကျပ်ဖြစ်ပြီးအစွဲလုံဆန်တစ်ကတော့တပိတ်တာကို6,600ကနေ9,100ကျပ်အတီးတီးပေါက်ဈေးရှိနေပြီး300ကျပ်ကနေ900ကျပ်ကြာဈေးကျဆင်းသွားပါတယ် S1 season ကတော့တပိတ်တာကို6,100ကနေ6,400ကျပ်ဖြစ်ပြီးပြည့် season ကတပိတ်တာကို6,400ကျပ်အတီးတီးပေါက်ဈေးရှိနေပြီးဈေးတည်ငြိမ်နေရကိုတွေ့ရပါတယ်အခုတင်ဆက်ပေးထားတဲ့ဒီနေ့စဉ်တွေကအချိန်နဲ့မျှပြောင်းလဲမှုတွေရှိနိုင်ပါတယ်ရှင်